လူတိုင်းလူတိုင်းဟာဒီမိုကရေစီနဲ့တောင်းပါတယ်ဒီမိုကရေစီဆိုတာပြည်သူ့ရဲ့အုပ်ချုပ်ရေးလူတိုင်းလူတိုင်းဟာကိုနေတဲ့အတိုင်းဝိုင်းလူအတိုင်းဝိုင်းကိုနေတဲ့နိုင်ငံရဲ့အရေးတွေမှာပါဝင်နိုင်တဲ့အရေးချင်းရှိတယ်လို့ကျွန်မဒီလိုပဲယူဆပါတယ်နိုင်ငံဟာအာဏာရှင်အောက်မှာနေခဲ့ရတာဟာရာစုနဲ့ဆယ်စုနှစ်၅ခုကျော်သွားပါပြီရာစုနှစ်တစ်ဝက်ပေါ့ဆယ်စုနှစ်၅ခုအနှစ်50ကျော်သွားပြီဆိုတော့ရာစုနှစ်တစ်ဝက်ကျော်သွားပါပြီအဲ့တော့ဒီရာစုနှစ်တစ်ဝက်ကြအတွင်းမှာမွေးဖွားလာတဲ့ကျမတို့ရဲ့လူငယ်တွေဟာဒီမိုကရေစီစနစ်ကိုမသိခဲ့ကြရပါဘူးမသိခဲ့ရပါပေမဲ့လည်းစိတ်ဓာတ်ကတော့ရှိပြီးသားပဲအဲ့ဒီလိုစိတ်ဓာတ်ရှိတာဘာလဲဆိုတော့မွေးရပါလူသားများရဲ့အမှန်ကိုနှက်သက်တဲ့ဆန္ဒကြောင့်လို့ကျမဒီလိုပဲယူဆပါတယ်စိတ်ဓာတ်ကပို့ပြီးတော့ခိုင်တလားအဖြစ်သမားတွေရဲ့စိတ်ဓာတ်ကပို့ပြီးတော့ပြင်းတလားဆိုတော့ပြိုင်ကြစို့လို့ကျွန်မဒီလိုပဲပြောချင်ပါတယ်